September 2018 year accounting number 5 को सब पीले चिंची आओ. You will need to use the data on page 7 of the resource booklet to answer part B, C, D for A time kilo ya. Doesn't require A1 now. Explain one advantage of leasing. Lease လုပ်တဲ့အတွက်ဘာများကောင်းကျိုးရှိတယ်လဲတခုရေးပြရမယ်။ဒီတော့ကျွန်တော်တို့မြင်ရ lease လုပ်လိုက်တဲ့အတွက်ကြောင့်နှစ်ရှည်စာချုပ်ချုပ်လိုက်တဲ့အတွက်ကြောင့်အချိန်ကာလရွေးရှားလာတဲ့အမျှ risk of inflation ကိုရှောင်လို့ရတယ်။ဆိုလိုတာ risk of inflation ကို short ချလို့ရတယ်။အဲ့ဒီအတွက်ကြောင့် reduce the risk of inflation ဘာကြောင့်လဲ inflation ဖြစ်လာမယ်ဆိုလို့ရှိရင်ငှားရမ်းကလည်းတစ်နှစ်တက်လာမှာပဲတစ်နှစ်ချင်းသာပေးရမယ်ဆိုရင်အဲ့တော့ငှားရမ်းကကိုဒါနှစ်စဉ် annual တစ်နှစ်ချင်းသာပေးရမယ်ဆိုရင်တစ်နှစ်ချင်းအတွက်ငှားရမ်းကဒီ inflation ကြောင့်မြင့်မားလာလိမ့်မယ်။တစ်နှစ်မြင့်မားလာလိမ့်မယ်။နှစ်20ငှားမယ်ဆိုလို့ရှိရင်အဲ့နှစ်20အတွင်းမှာတစ်နှစ်ကိုငှားရမ်းကပမာဏတွေဒီတိတတိုးလာလိမ့်မယ်။အဲ့ဒီအတွက်ကြောင့် list လုပ်လိုက်တဲ့အခါမှာနှစ်20စာချုပ်ချုပ်ပြီးတော့ပမာဏတစ်ခုသတ်မှတ်ပြီးနှစ်20စာချုပ်ချုပ်လိုက်မယ်ဆိုကြပါစို့နှစ်ရှည်စာချုပ် list လုပ်လိုက်မယ်ဆိုရင်စောစောကပြောတဲ့ဒီ inflation ကြောင့်ငှားရမ်းကတက်သွားတဲ့ကိစ္စမျိုးအဲ့ဒီကိစ္စကိုရှောင်ရှားလို့ရနိုင်တယ်။သို့မဟုတ်လို့ရှိရင် short ချလို့ရနိုင်တယ်။အဲ့ဒီအတွက်ကြောင့်ဒီ list လုပ်တာဒီ can reduce the risk of inflation နဲ့ပတ်သက်တဲ့ risk ကို short ချလို့ရနိုင်မယ်ဆိုတာရေးလို့ရတယ်။နံပါတ်2 stick to other methods of funding purchase of new machine. New machine နဲ့ပတ်သက်ပြီးတော့ two other methods of the purchase of new machine. New machine ဝယ်ဖို့အတွက် funding လုပ်လို့ရတဲ့တခြား method နှစ်ခုကိုပြောပါတယ်။သူကဒီပုဒ်စာမှာဘယ်လို method နဲ့ငွေချေးမယ်လို့ငွေရှာမယ်လို့ပြောထားလဲဆိုတော့ကျွန်တော်တို့မသိသေးဘူးเนาะအပြည့်ပဲတန်းကြည့်လိုက်အောင် other method တွေဆိုတော့ share capital တဲ့ share issue လုပ်လို့ရတယ် bank နေပြီးတော့ဒီ bank ငွေရှာလို့ရတယ်နောက်တစ်ခု cash နဲ့ဝယ်လို့ရတယ်နောက်တစ်ခုက debenture issue လုပ်လို့ရတယ် loan issue လုပ်လို့ရတယ်နောက်တစ်ခု hire purchase လုပ်လို့လည်းရတယ် trade in allowance အဟောင်းပေးပြီးတော့အသစ်အဟောင်းနဲ့လဲလိုက်တာပေါ့နော် trade in allowance ဆိုတော့အဟောင်းနဲ့လဲလို့လည်းရပါတယ်ပို့စာဖတ်ကြည့်တော့မှပဲသူငွေရှာတဲ့သဘောကိုသူဘယ်လိုငွေရှာမလဲဆိုတော့တွေ့ရလိမ့်မယ်နောက်လောလောဆယ်တော့သူက two other methods of funding the purchase of new machines ဆိုတော့ဒီနေရာမှာ bank loan ရေးလို့ရတယ်နောက်တစ်ခု issue of debenture ရေးလို့ရတယ်ဒါမှမဟုတ် trade ဒီဟောပေါ့ဆိုတော့ hire purchase ရေးလို့ရမယ်ပြီးရင် trade in allowance လိုက်ပေးလဲတဲ့ကိစ္စရေးလို့ရမယ်နံပါတ် B ရဲ့တစ်ကနံပါတ် B ကဘာမေးလဲဆိုတော့ calculate the net present value of machine 1ဒါဆိုရင် machine 1အတွက်ပဲပြောပြရလိမ့်မယ်နော် machine 1အတွက်ပြောပြရမယ် net present value ရဲ့ year 0ကနေ4ထိတက်တန်း4နှစ်ရှိတယ်တခုတည်းထားမှာ year 4မှာ scrap value ရှိရင် scrap value ကပေါင်းထည့်ပေးရမယ် net cash inflow discount factor at 8% နဲ့ discount factor ပေးပြီးသားပြီးရင် present value of cash flow ရပါမယ်ရှင်းလိုက် net present value ပေါ့ဟုတ်ပြီဒါဆိုရင် resource ကိုတွားကြည့်ရအောင်machine 1 new machine အတွက် new machine ဝယ်ဖို့စဉ်းစားနေတဲ့ for factory A တဲ့ machine 1အတွက်ကိုကြည့်မယ်ဆိုရင် cost က2,900,000 year 0 outflow ပေါ့နော် cost ဒီ year 0မှာ outflow အနေနဲ့ငွေထွက်မယ် payback နှစ်နဲ့3လကြာရင် payback ဖြစ်မယ်နော်အဲ့တော့ဒီနေရာမှာအရင်းကြေကာလပေါ့နှစ်နဲ့3လသူက2နှစ်နဲ့8လဆိုတော့ payback period ကိုကြည့်မယ်ဆိုလို့ရှိရင် machine 1ကပို့ပြီးတော့အားသာချက်ရှိတယ် machine 2ကလည်း year 0 outflow 2,500,000နဲ့6,000 annual net cash inflow တဲ့ annual ဆိုတဲ့စကားလုံးကိုသုံးထားတဲ့အတွက်နှစ်စဉ်တူတူပဲ net cash inflow တဲ့နော် annual net cash inflow to be calculate သူကတော့ 9,600 net present value to be calculated ကျွန်တော်တို့တွက်ပေးရမယ်ဟုတ်ပြီသူ့ဘက်က 6,100 ကျော်တယ် accounting rate of return ARR နော် ARR က 38.89 ရာခိုင်နှုန်းသူ့ဘက်ကတော့ ARR ကိုတွက်ပေးရမယ်ဒီတော့ ARR ဒီခဏလေးဒီမှာဆက်ပြောထားသေးတယ် both machine နှစ်ခုစလုံးဒီ no residual value after 4 years တက်တန်းလေးနှစ်ပြီး residual value မရှိပါဘူးလေnet cash flow are constant through life of both machine အဲ့ဒီ machine နှစ်ခုစလုံးအတွက် net cash flow ဒီ constant ဖြစ်ပါတယ်နော် annual နှစ်စဉ်တူပေါ့ဟောဒီနေရာမှာ net present value လည်းမပေးဘူး net cash inflow လည်းမပေးဘူးသူပေးတော့ accounting rate of return ARR ကိုပြောသွားတယ်နော်ဒီတော့ ARR ကိုပြောသွားတယ်ဆိုရင် ARR ကနေပြီးတော့ကျွန်တော်တို့ပြန်ပြီးတော့ဖြည့်လို့ရလိမ့်မယ် ARR ကိုသုံးပြီးတော့ပြန်တွက်လို့ရလိမ့်မယ်
ဒီမှာတွက်ပြထားတာမရှိဘူးဒီတော့ဒီမှာတွက်ပြထားတာမရှိဘူးဆိုတော့ AR ရှာလို့အဆင်မပြေတော့ဘူးဒီမှာပို့ပြီးတော့အဆင်ပြေတာ payback ကရှာတာပို့အဆင်ပြေလိမ့်မယ်ဒီတော့ payback ကရှာမယ်ဆိုရင် payback period က2 years and 3 months ဆိုတော့ years နဲ့ပြောမယ်ဆိုရင်3လဆိုတာဒီ2.25ပေါ့နော်အဲ့တော့2.25 years လို့ပြောလို့ရတယ်ဟုတ်ပြီဒါဆိုရင် payback တည်ထားတာဖြစ်တဲ့အတွက်ကြောင့် initial investment လည်းတည်တယ် payback လည်းတည်တယ်နောက်ပြီးကြတော့ဒီနေရာမှာဒီ annual net cash flow ရှာလို့ရတယ် annual net cash flow ရှာလို့ရပြီဆိုရင်ဒီမှာသူမေးတဲ့ net present value တွက်လို့ရပြီနောက်ဒီတော့ payback period ကိုလိုချင်တော့ဘယ်လိုတွက်ခဲ့လဲဆိုတော့ investment ကိုတည်တယ် annual inflow နဲ့စားတယ်ဒါဆိုရင် payback method ထွက်လာတယ်အခုကျွန်တော်တို့လိုချင်တာ payback period ထွက်လာတယ်ပေါ့နော် payback period ထွက်လာတယ်အခု payback period ကတည်ထားတယ် investment လည်းတည်ထားတယ် annual inflow ကိုလိုချင်တယ်ဒီတော့ annual inflow လိုချင်တယ်ဆိုရင် payback period နဲ့တော့ပြန်စားလိုက်ပေါ့နော် investment ကိုတည်လိုက်မယ် investment ကိုတည်ပြီး payback period နဲ့တော့စားလိုက်မယ်ဒါဆိုရင် annual investment ထွက်လာမယ်ဒါဆိုရင် annual investment ကိုလိုချင်တယ်ဆိုရင်2,900,000တို့တည်လိုက်မယ်ပြီးရင် payback က2.25 sorry 2.25 years နဲ့စားလိုက်မယ်2,900,000 star 2.25စားလိုက်ရင်3,200,000ထွက်လာမယ်ဒီတော့3,200,000 per annum ဒေါ်လာဆိုင်ထည့်လိုက်နော်အဲ့3,200,000 per annum ဆိုတော့တည်ပြီပြီးရင်တစ်ဖက်မှာလည်းဒီ net present value တွက်ဖို့အတွက် table လေးပေးထားပြီးပြီဆိုတော့ကျွန်တော်တို့ဒီနေရာမှာထည့်လို့ရပြီဒီတော့ net cash flow က2,900,000ကိုထည့်မယ် net cash inflow ဒီ2,900,000 outflow မှန်းသိအောင်ခွင့်ကပ်မယ် year 1 to 4ကတော့နှစ်တိုင်းတူတူပဲ2,200,000နေပြီပဲနော်ဒီတော့အပြင်မှာပဲတစ်ခါတန်းကြည့်လိုက်တော့မယ်2,900,000 negative outflow ဖြစ်မယ် outflow ဖြစ်ကြောင်းသိအောင်ခွင့်ကပ်တစ်ချက်နဲ့မြောက်လိုက်2,900,000ထွက်မယ်ပြီးရင် net cash inflow 2,200,000ရှိတယ်နှစ်တိုင်း2,200,000ကြီးပဲတော့ annual တူတာကိုအဲ့တော့ net cash flow နှစ်စဉ်တူတဲ့2,200,000တွေကိုသက်ဆိုင်ရာနှစ်တွေရဲ့ discount factor တွေနဲ့လိုက်မြောက်မယ်သက်ဆိုင်ရာနှစ်တွေရဲ့ discount factor တွေနဲ့လိုက်မြောက်လိုက်တော့မှ present value ထွက်လာမယ် present value of cash flow ပေါ့အဲ့ဒါမှာ present value of cash flow မှာ inflow တွေအားလုံးကိုပေါင်းပြီးတော့ present value of outflow ဒီကဏ္ဍကိုပတ်နှုတ်လိုက်လို့ရှိရင်နောက်ဆုံး net present value ဒီလိုချင်တဲ့ final အဖြေထွက်လာလိမ့်မယ် question 2ဘာကြောင့်မေးလက်ကြည့်အောင် accounting rate of return of machine 2 machine 2နဲ့ပတ်သက်ပြီးတော့ accounting rate of return AR တွက်ပြပါတယ် AR တွက်ဆိုရင် profit after depreciation average annual ဒီပြီးတော့မှတွက်ရလိမ့်မယ်ဒီတော့သူပေးထားတာက resource ထဲမှာပေးချက်က cash flow ပဲပေးထားတာအဲ့ဒီ cash flow ကို AR တွက်ဖို့ဆိုရင်ပေးထားတဲ့ cash flow ကို depreciation ပြန်နှုတ်ရလိမ့်မယ်နော် depreciation ပြန်နှုတ်ပြီးမှတွက်လို့ရလိမ့်မယ်အဲ့တော့ depreciation ပြန်နှုတ်ပြီးမှတွက်ဆိုတော့ဒီ depreciation ကိုတွက်ယူရမယ် depreciation ဘယ်လောက်ဖြစ်မလဲ2,600,000ကို live လေးနှစ်နဲ့စားလိုက်မယ်ဆိုရင်6,400ဒါဆိုရင်9,600နဲ့6,400နှုတ်လိုက်6,400နှုတ်လိုက်ရင်ဒီ3,200ကျန်မှာပေါ့ net profit ဒီ3,200 average annual နှစ်စဉ်တူတူပဲ net profit 3,600နှစ်စဉ် sorry 3,200နှစ်စဉ်တူတဲ့ net profit ကိုတည်ပြီး initial investment သို့မဟုတ် average investment နဲ့စားဆိုတော့ဒီပုံစံမှာ average တွက်လို့မရဘူး initial investment နဲ့ရှိတယ်နော်အဲ့အတွက်ကြောင့်3,200ကိုတည်မယ် initial investment နဲ့လည်းစားလို့ရတယ်လို့ average နဲ့ဒီမှာက3,200ကိုတည်တယ်ပြီးရင်12,800နဲ့စားရတယ်12,800ဆိုတော့သူက average annual ရှာလိုက်တာ average annual က opening investment နဲ့ closing investment ပေါင်းပြီးနှစ်နဲ့စားဆိုရင်ဒီပုံစံမှာ opening investment တစ်ခုပဲရှိတယ်အဲ့တော့ opening investment ကိုပဲစားချလိုက်တယ်12,800နောက်သူ့မိကုံးမှာဘာသေးလဲတစ်ချက်ကြည့်အောင် accounting rate of return of machine 2ပဲပါတယ်เนาะတခြားဘာမှ rate မရှိဘူးဒီတော့ average investment နဲ့စားမယ်ဆိုရင် average investment နဲ့စားမယ်ဆိုရင်သူ့ကို12,800ဖြစ်เนาะဒီတော့3,200ဆိုတဲ့ average sorry 3,200ကိုတည်ပြီးတော့12,800နဲ့စားဒါ profit after depreciation average annual
ပြီးရင်3,800က annual net cash flow sorry ဒီ average investment ပြောတာနော် average investment စလိုက်လို့ရှိရင်ရလာတဲ့ view 100နဲ့မြောက်ပြီး percentage နဲ့ပြ 25% ပေါ့နောက်တစ်ခုနံပါတ် D ပါမေးလိုက်ကြည့်အောင် evaluate which machine be limited short purchase for factory B factory B အတွက်ပဲ machine ကိုရွေးတယ်လား payback ရကြည့်မယ်ဆိုရင်နောက်တစ်ခု net present value ရကြည့်မယ်ဆိုရင်ပြီးရင်နောက်ဆုံး evaluate လုပ်ပြရမယ်အဲ့တော့သူမေးတဲ့မေးခွန်းမှာ payback ရကြည့်မယ်ဆိုရင်ဘာဖြစ်ဒီဘယ် machine ကိုသုံးတယ်လဲ payback ကိုကြည့်လိုက်တော့ payback ကဘယ်လောက်ရှိလဲ payback ရကြည့်မယ်ဆိုရင်နည်းနည်းအရင်ကြည့်တဲ့ machine 1ကပို့ပြီးတော့ကောင်းတယ်အဲ့တော့ according to the payback period machine 1 should be chosen ပေါ့နော် machine 1ကိုရွေးတယ်ပါတယ်ဘာကြောင့်လဲ reason ထည့်ရေးပေးရမယ် it has shorter payback period သူ့မှာပို့ပြီးတော့မြန်ဆန်တဲ့ payback period ရှိနေတယ်သူ့ရဲ့ cash flow တွေဒီ faster recover ဖြစ်ပါလိမ့်မယ်သူ့ရဲ့ initial investment ကို faster recover ဖြစ်လိမ့်မယ်2,900,000မြန်အရင်ကြေသွားလိမ့်မယ်ပေါ့နောက်တော့ထည့်ရေးပေးရမယ်ဒီတော့ဒီမှာကြည့်လိုက်မယ်ဆိုရင် both machine recover investment during the useful life machine တစ်ခုစလုံးက life ၄နှစ်မတိုင်ခင်အရင်ပြန်ကြည့်တယ်ဒါပေမဲ့ machine 3 M3 is more efficient at recovering cost than M4 ဒီအောက်မှာရှိသေးတယ်ပတ်တီတဲ့ပတ်တီရှိသေးတယ်ဆက်စောကျွန်တော်တို့မေးခွန်းကနံပါတ် D ပေါ့နော်ဒါဆိုကျွန်တော်စောစောဒီနေ့မှာ resource sorry ပတ်တီကိုမဖတ်လိုက်မိဘူးနော်ဒီပတ်တီကိုဖတ်ဖို့လိုသေးတယ်ပတ်တီကိုမဖတ်လိုက်မိဘူး new machine for factory B တဲ့စောစောကဘယ် factory လဲဆို factory A အခုမေးတာ factory B အတွက်factory B အတွက်ကြည့်လိုက်တော့တစ်ခုက2နှစ်တစ်ခုက3နှစ်သူရဲ့ payback net present value က project machine A ကပို့ပြီးတော့ကောင်းတယ်အဲ့တော့ NPV ကြည့်မယ်ဆိုရင် machine A ကပိုကောင်းတယ် payback ကိုကြည့်မယ်ဆိုရင် machine sorry machine 4ကပိုကောင်းတယ် payback က machine 3ကပိုပြီးတော့ကောင်းနေတယ်ဒီတော့အဲ့ machine တစ်ခုစလုံးကသူတို့ရဲ့ဒီ live တစ်လျှောက်အတွင်းမှာပဲအမြင်အရင်ကြည့်တယ်ဒါပေမဲ့ machine 3က more efficient ဖြစ်တယ် at recovering cost than recovering the cost အရင်ကြည့်စေတယ်ပေါ့နော်ဘာလို့လဲဆိုတော့ machine 4ထက်ပိုပြီးတော့မြန်ဆန်ဆန်အရင်ကြည့်စေပါမယ် net present value ကိုကြည့်မယ်ဆိုရင်တော့ machine 4 is better than machine 3 machine 4ကပိုပြီးတော့ကောင်းတယ် it gives the positive net cash inflow ဖြစ်စေပါတယ်တဲ့ after taking time value of money into account time value of money ကိုထည့်သွင်းစဉ်းစားတာတော့မှသူ့မှာတန်ကြေးအပြင်အမြတ်အဆုံးရှိနေလို့မယ်အဲ့ဒီအတွက်ကြောင့်ဘာလို့တင်လဲဆိုတော့ကိုယ့်အတကြီးတော့ဒီကျွန်တော် decision ဒီမျိုးတွေကဘာလို့ decision ချပြီးဖြစ်စေသူ support လုပ်တယ်ဒါပေမဲ့ကျွန်တော်တို့ရွေးတဲ့နာကတော့ net present value positive ဖြစ်မှာဒီ project ဒီကျွန်တော်တို့အမြတ်အဆုံးရှိနေတယ်အဲ့ဒီအတွက်ကြောင့်ဒီ machine 4 should be chosen ဘာကြောင့်လဲ net present value ကိုကြည့်ပြီး decision ချရမယ်သူက time value of money ကိုလည်းစဉ်းစားသလိုဒီ profitability ကိုလည်းစဉ်းစားတယ် payback ကတော့ cash flow ကိုပဲကြည့်ပြီးတော့ profit after payback ကိုလေ့လာရှိသလိုနောက်တစ်ခုဒီ time value of money ကိုလည်း ignore လုပ်ထားတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့က net present value ရဲ့အဖြစ်ကိုပဲ net present value positive ဖြစ်တဲ့ machine ကိုပဲဦးစားပေးပြီးတော့ရွေးချယ်ပေးတယ် net present value method ကိုပဲဒီ name ဦးစားပေးအနေနဲ့ကြည့်ပြီးတော့ရွေးပေးရမယ်